ရိုးလိုက်ဆိုင်ကိုကြည့်ရှုနေကြတဲ့ပြည်တွင်းပြည်ပကပိဋကကြီးအလုံးဘေးရခတ်သိမ်းတောကခတ်သိမ်းနဲ့နေအေးပြီးကိုယ်စိတ်နှပြချမ်းမာချမ်းသာကြပါစေ။ရာသီဆက်ဝန်းတို့တရွေ့ရွေ့ပြောင်းလာတာ2024ဇွန်20နဲ့26ကြာပြောင်းရွှေ့ရောက်ရှိလာပါပြီ။ဒီဇွန်20နဲ့26ကြာမှာဖြစ်ပေါ်ပြောင်းလဲလာမယ်ဂျူရီနတ်ခတ်တွေလူသားတို့ရဲ့ခံတရားကံကြမ္မာတွေအဲ့ဒီထဲမှာဇာတိဘွားအလိုက်ဖြစ်ပေါ်မဲ့အဖြစ်ပြက်တွေပြောပြပေးမှာဖြစ်ပါသူဇာတိဘွားတွေဆိုတာစက်တင်ဘာ23အောက်တိုဘာ23ညမှာမွေးဖွားသူတွေဖြစ်ပါဒီဇာတိဘွားတွေဟာယခုကာလမှာလက်တွေ့နဲ့စိတ်ကူထတ်တူညီမျှမှုလားကြရောက်ပြီးပျော်ရွှင်နေပါလိမ့်မယ်။လှုပ်တယ်လို့ဖြစ်လာမယ်။ဖြစ်တယ်လို့လည်းလှုပ်လို့ရတယ်။ရောင်းဝယ်ဖောက်ကားကုန်တဲ့ဒီအောင်မြင်တယ်လို့ခရီးသွားများမဲ့ကာလ။ပြည်တွင်းပြည်ပခရီးတွေများနေမယ်။ရှယ်ယာအလုပ်တွေပေါ်လာမယ်။အသည့်အသည့်တွေလည်းလှုပ်ရလိမ့်မယ်။အဟောင်းတွေကလည်းကောင်းကျိုးပေးလာလိမ့်မယ်။တစ်ချိန်ကအနေနာခံကိုကျိုးမဖက်ဆွမ်းအထက်ထားတဲ့ကိစ္စတွေမိမိအတွက်ဆုတူးဆုမြတ်အကျိုးပေးကောင်းတဲ့အခြေဖြစ်ပါတယ်။ခရီးသွားများမှဖြစ်တဲ့အတွက်အိမ်မှာမိသားစုမှာလုံခြုံရေးကိစ္စများခရီးဆိုင်ပေးပါ။ကျန်းမာရေးအိမ်ထောင်ရေးအခြေရေးနဲ့ခရီးငွေကြေးကိစ္စများလန်းလန်းတန်းတန်းမျက်မျက်ဆွန်းဆွန်းရှိပါတယ်။ရောင်းဝယ်ဖောက်ကားကုန်တယ်များကတော့အိမ်ချမ်းမြေတိုက်ကားများအမျက်ဆွန်းရပါလိမ့်မယ်။ဝန်ထမ်းတွေကတော့ယာစုလစာတိုးပါလိမ့်မယ်။ငယ်ရွယ်သူတွေချစ်သူရတော့လေခရီးများတဲ့အတွက်နိုင်ငံခြားခရီးရှိတဲ့ပြည်တွင်းခရီးရှိတဲ့ဒါကြောင့်ခေတ္တခဏခွဲရပါလိမ့်မယ်မိတို့ပဲဆိုစီကမူကံ90ရာခိုင်နှုန်းကောင်းနေပါတယ်ဒရိထားမှာကခရီးသွားနေတဲ့အချိန်မိမိရဲ့ကြံရှိခဲ့တဲ့အလုပ်တွေဌာနတွေအိမ်တွေမှာခပိုက်နိုင်တဲ့တခုခံမှုရှိပါတယ်ဒါလေးဒရိထားဖို့လိုပါတယ်အဲ့တော့အညံ့နေပျောက်ပြီးကောင်းတာကြီးဖြစ်ဖို့အိမ်ထဲမှာရှိတဲ့တင်းလာနံနဲ့ပတ်သက်တဲ့ကျူအမျိုးမျိုးစိတ်ကျူနွားကျူကျွဲကျူကြောက်အပြက်ကြောင်ခွေးရုပ်တက်ရှိတက်မဲ့အရာလေးတွေစွန့်တရာရှိတာစွန့်ရောင်းတရာရှိတာရောင်းဖယ်တရာရှိတာဖယ်လိုက်ပါမိဖို့ကြောင့်တမ်းမှရှိတဲ့ကွိုင်အပြက်တွေပြာတွေလက်တီးစုပ်လှုပ်ထားတဲ့အဟောင်းအနှုံးတွေငါတို့တန်နင်းခံသူယူသွားပြီးအမိုက်ပုံပြစ်လိုက်ပါအဲ့တော့အိမ်ရှိဘက်ကိုလမ်းမဘက်ကိုမှတကြလက်ချိတ်ပါချင်းတက်အိမ်အဝင်အထွက်ခြေနှက်ပတ်အောက်ဖက်မှာချိတ်ထားလိုက်ပါတခုတဝက်ဖောက်ထွင်းမဲ့လူမလာတော့ပါဘူးအဲ့တော့ပူကန်ကောင်းကျင်နေဆိုရင်ကြက်သွေးရောင်ခရမ်းရောင်ရွှေဝါရောင်အဖြူရောင်တွေနှက်ပြရောင်ဂျင်းပေါင်းမိတွေဝတ်ပါ၃နှစ်၅ပတ်လဲထီထိုးပါတတတေဝမလုတ္တနာတတတေဝမလုတ္တနာတတတေဝမလုတ္တနာပရိစေဘချိတ်ပါမဖြစ်မနေငွေလူကျင်တဲ့လူများမိမိရဲ့အိမ်မှာပဲအကျော်၃မျိုးအသီး၃မျိုးပန်း၃မျိုးရေ၃မျိုးခုနှစ်ပြည့်အောင်လှူပေးပါငွေကြီးမြောင်များစွာဝင်လာတာတွေ့ရပါလိမ့်မယ်သူရသည်ဘွားမိသားစုအလုံးကျမ်းမာချမ်းသာကံကောင်းကြပါသည်